မင်္ဂလာပါရှင်စနေညသတင်းတင်ဆက်မှုအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရရှင်ယနေ့ညတင်ဆက်ပေးရမယ့်သတင်းတွေကတော့တိုက်ပွဲသတင်းနဲ့ Robert Sessions ကမှအိမ်ထောင်စုတချို့နေရက်ပြန်တဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရရှင်ကျွန်မအခုမှကြာစင်ပါရှင်ကဲရမငါတမဟာအမတ်တုံးတရင်နေမြေနန်ဇော်ခုနဲ့ဝါရှကာပုံကြားမှာဇွန်လ16ရက်နေ့17နာရီမိနစ်30ခန့်ကစစ်ကောင်စစ်တပ်နဲ့ကဲရတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်စစ်ကောင်စစ်တပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့မှနန်ဇော်ခုနဲ့ဝါရှကာပုံအနီးတဝိုက်ထိုးစစ်ဆင်လာတဲ့အတွက်ကဲရကခုခံတိုက်ခိုက်ရာမှာတိုက်ပွဲဖြစ်ပွားလာတာဖြစ်ကြောင်းလည်းသိရပါတယ်ထို့အပြင်ဆိုပါနေ့မနေ့မှာပဲ KIA အမတ်ကိုတပ်မဟာအမတ်29တပ်ရင်းနေမြေကြောက်ပုံကျေးရွာနီးမှာလဲစစ်ကောင်စစ်တပ်ခလာရ40နှစ်အင်အား40ခန့်ပါဝင်တဲ့ခြေလင်တပ်ရင်းတို့စစ်ရေးလှုပ်ရှားလာတာကြောင့် KIA တပ်နဲ့ထိတွေ့တိုက်ပွဲများရှိခဲ့ကြောင်းရှေ့တန်းစစ်မြေပြင်သတင်းရသိရပါတယ်ဇူလိုင်လ15ရက်နေ့က KIA အမတ်6တပ်မဟာအမတ်9တပ်ရင်းနေမြေနမ်ဖလွန်နဲ့ဖာကစ်ဂျာမာလဲစစ်ကောင်စစ်တပ်ခလာရ290တပ်အင်အား90ခန့်ပါဝင်တဲ့စစ်ကြောင်းနဲ့ KIA တပ်တို့တိုက်ပွဲပြင်းထန်မှုရှိခဲ့တယ်လို့လည်းသိရပါတယ်ရှင်ပမော်မြို့ရိုဘတ်စစ်ဆောင်စခန်းမှာစစ်ရှောင်းအိမ်ထောင်စု30ကျော်ကိုကျေးရွာဒေသကိုပြန်သွားကြပြီဖြစ်ကြောင်းစခန်းတာဝန်ခံထမှသိရှိရပါတယ်2011ခုနှစ်မှာစစ်ပွဲကြောင့်စစ်ရှောင်းစခန်းမှာခိုလုံနေရတဲ့စစ်ရှောင်းပြည်သူတို့ချို့ဇွန်လ14ရက်နေ့နေရက်ပြန်ကြပြီဖြစ်တဲ့အကြောင်းကိုရိုဘတ်စစ်ရှောင်းစခန်းမန်နေဂျာစရာလဖိုင်လာဂျာကခုလိုပြောပါတယ်ကျွန်းလိုက်တာရှိမလီရရှင်မလီရရှိရငါမရှင်တေကထိုးရာကောင်ရုံမရေကနာညီလည်းငါမနန်းကပြန်ချရင်နဲ့နာရရှင်တေမရေကလည်းလီပဲမရေချရင်မြန်ဆမ်းပဲငါရနာတကောဝါစနာနာလေချောလာစာလာရနာညီနာတင်တာကွန်တဲ့ KBC တင်ဒုံကနာညီမရှင်တေဖေရုံရဲတာမရှာတာနာဝါစာလမ်ငွေပြောတဲ့တာမတူဝမ်စေတာနေရပြန်ကြသူများမှာမုံခေါင်ကျေးရွာနဲ့ကုံရွန်ကျေးရွာမှာအိမ်ထောင်စု12စုဖြစ်ပြီးနေရပြန်ပြည်သူများကိုအစားတောက်ထောက်ပံ့ကြေး6လစာကြိုတင်ထုတ်ပေးထားတာဖြစ်ပြီး KBC စင်လုံးမှလည်းထောက်ပံ့ပစ္စည်းတွေကိုပေးနေပြီးနေရထိလိုက်ဖို့ပေးကြောင်းလည်းသိရပါတယ်။ရောဘတ်စစ်ဆောင်စခန်းမှာစစ်ဆောင်အိမ်ထောင်စု990ယခုချိန်985ကျန်ရှိနေသေးတယ်လို့လည်းသိရှိရပါတယ်ရှင်။ဗမာတိုင်းတာပါရာဖေးတည်တည်ဆက်မှုအစီအစဉ်ကိုကြည့်ရှုနားဆင်သူပရိသတ်ပေါင်းကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်ကျေးဇူးတင်ပါတယ်ရှင်